ူတွေမှာပြည်သူတွေပဲရှိပါတော့လက်နက်တွေကြည်စံတွေမလှူခြင်းဘူးတို့ကအကုသို့ကြောက်တယ်ဆိုတဲ့ပြည်သူတွေအတွက်စစ်ဘေးသင်မိဘေးသင်ရွာတွေကိုလှူဒန်းတာဟာကုသင်တလေးချင်းရတဲ့အလုပ်မို့စံစီစားကအစပြန်လဲထူထောင်ဖို့ငွေအစုံကူပေးကြပါဦးလို့ပဲတိုက်တွန်းနှိုးဆော်ကြပါလေလာမယ့်2023ခုနှစ်ဟာနိုင်ငံတကာတိုက်ပွဲတွေပုံမိုပြင်းထန်လာနိုင်တယ်လို့နိုင်ငံတကာလေ့လာသူတွေကခန့်မှန်းထားကြပါတယ်တို့နေရာလေးကွက်အေးနေလို့ຫນွေກົມບໍ່ປູຊင်းနေລົງບໍ່ຢາပါဘူးກູຄົ້ນຫນີແດ່ເຕ່ຫາແລ້ມັດຖິ່ນໝັດແດ່ອ່ໄຊມາຄະນາຈင်းປິ່ວແລ້ຕົວຫນາຍນາຫມໍສິຍີຕະດິຕໍ່ບັນຫຍັງອະຕິໄວແນ່ສິດກອງຊີແນ່ວີວີຊောင်းສິດກອງຊີດောက်ຕາຍອະພິດກະແນ່ລົດອອງຍົ້ງລົງອະຍາເຕດາຍແຕ່ຕໍ່ຫຼັນທົ່ງຫມູຫນຫຼົງຫມູບີຕະຫນາຍງານລົງຍົ້ງຈາຍາມແນ່ຫນີລົງຕະດິໄປໄລບຍາຊີໂຕလူအယောက်တရာကျော်တည်တဲ့ပစည်းကျဲရွာဖြစ်စဉ်ကိုဝမ်းနေတဲ့အကြောင်း profile နဲ့လေးတင်လာတဲ့မြတ်သူသူစင်နဲ့မေလာတန်စင်တို့905ပုံမှန်နဲ့ဖန်စီထားတယ်တဲ့ငါမသိလို့မေးပြရစေဦးလူအယောက်တရာကျော်ရေချက်ရှိရှိလေးနဲ့ဘုံတွေကျဲပြီးခလေးကားစာလူကြီးရဲ့စုပ်တက်ပြက်ခဲ့တာကြတော့ဥပဒေမမြောက်ပဲနဲ့အဲ့ဒီအဖြစ်စဉ်ကိုဝမ်းနေတဲ့အကြောင်းတင်ပြလာတဲ့သူတွေမှ905ပုံမှန်နဲ့ဥပဒေမြောက်တယ်ဆိုတော့နေတော့အာနာယုတွေထုတ်တဲ့ဥပဒေကဘာဥပဒေလဲစပတ်ဥပဒေမတိလို့မေးရနော်စိတ်မဆိုးနဲ့မပြောတာမင်းစိတ်ဆိုးလားစိတ်ဆိုးလဲမတတ်နိုင်ဘူးမင်းဆောင်ကြပူခေါင်းခင်းကြောင့်ခင်းကြောင့်မူသားရေပြောခင်းကြောင့်ခင်းကြောင့်မူသားရေပြောပင်ဆောင်ပင်ဆောင်ကြပူခေါင်းပင်ဆောင်ပင်ဆောင်ကြပူခေါင်းခင်းကြောင့်ခင်းကြောင့်မူသားရေပြောခင်းကြောင့်ခင်းကြောင့်မူသားရေပြောလို့ကျင်တဲ့စင်မာနဲ့အပြောင်းလဲဆိုတော့ကျမတို့ရဲ့ပြည်သူတွေရဲ့ဘဝကိုပြောင်းပေးနိုင်မဲ့အပြောင်းလဲတွေကိုလိုချင်တယ်လို့ကျမတို့ဆုံးလို့ရပါအစိုးရဆိုတာသုံးဖို့တဲ့ပုံပုံလေးလို့မြင်ခဲ့တာနှစ်ပေါင်း90ကျော်ပါပြီဒါပေမဲ့အစိုးရဆိုတာဒီလိုမဖြစ်ရပါဘူးအစိုးရဟာဆိုတာပြည်သူအတွက်လုံခြုံတဲ့ပုံပုံတွေပြည်သူအတွက်ဒုက္ခခံတဲ့ပုံပုံတွေပြည်သူကိုလိမ့်စားတံပိုးထားတဲ့ပုံပုံတွေကဖြစ်တဲ့နဲ့ဆိုတော့ကျမတို့ပြည်သူရဲ့လက်ဝါးထင်နေမြင်စေချင်ပါလေ။တစ်ဆက်တည်းမှာပဲတိုင်းနယ်ပြည်နယ်ကိုသမရခန့်အပ်တာမဟုတ်ဘဲနဲ့သက်ဆိုင်ရာပြည်နယ်တိုင်းမြို့တော်ကိုယ်စားလှယ်တွေကရွေးချယ်တာမဖြစ်သင့်ဘူးလားဆိုတော့ကျမတို့မေးပါလေ။အဲကျမလည်းသာသဘောတူပါလေ။ဒီတိုင်းမဖြစ်ရမယ်။အထက်ကသူဆိုတာပြည်သူလူထုရဲ့အထက်မှာအာဏာရှိအစိုးရပုဂ္ဂိုလ်များဆိုတာဟာပြည်သူလူထုရဲ့ဆန္ဒနဲ့ကိုက်ညီစွာရွေးချယ်စွာရွေးချယ်တင်မြှောက်ထားတာပဲဖြစ်ဖို့ဟာတင့်တော်ပါလေ။အဲ့ဒါကိုလည်းကျမတို့လွတ်တော်မှာတင်ပြခဲ့ပါလေ။တင်ပြပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေကိုသမရကဝန်ကြီးချုပ်များကိုခန့်အပ်ချောင်မဟုတ်ဖဲနဲ့ပြည်သူများရွေးချယ်ထားတဲ့ကိုယ်စားလှယ်တွေကခန့်အပ်တဲ့စနစ်ကိုပြောင်းဖို့ကျမတို့တင်ပြခဲ့ပါလေ။ဒါပေမဲ့ကျမတို့တင်ပြချက်ကရှုံးခဲ့ပါလေ။
ဒီနဲ့ AUG ရဲ့ဘာတစ်ခုမှအခုဒီဖြစ်မလာတဲ့ပြည်သူတွေသိနေတာများပြီတဲ့ဟုတ်ကဲ့ပါအမှကျွန်တော်တခုမေးချင်တယ် AUG ဆိုတာကဘယ်ရလာတဲ့အဖွဲ့လဲဘဒူတွေလဲ PDF တွေဆိုတာကဘယ်ရလာတဲ့အဖွဲ့လဲဘဒူတွေလဲကျွန်တော်လက်ရှိဖြစ်နေတဲ့တော်လှန်ရေးမှာစစ်တပ်ကိုကျွန်တော်တို့တော်လှန်နေစစ်တပ်ဆိုတာအစရတဲ့ရှိပြီးတဲ့အာဏာပိုင်အဖွဲ့အစည်းလက်နက်ကိုင်အဖွဲ့အစည်းဒီစစ်တပ်ကိုလည်းခေတ်ဆက်ဆက်စစ်ကောင်းဆောင်တွေပခုံးပြောင်းပြီးတော့နော်ဒီမြန်မာပြည်မှာစစ်အာဏာချင်းစနစ်ထွန်းကောင်းအောင်လှုပ်လာခဲ့တယ်ဒါသူတို့ကတတိတက်လအဖွဲ့အစည်းတစ်ခုဒါပေမဲ့လည်းအခု NUG တို့ PDS ဆိုတာကဘယ်ရလာတဲ့အဖွဲ့လဲဘယ်သူတွေလဲဆိုတော့ကျွန်တော်မမေ့ဖို့လိုတယ် NUG ဆိုတာကခမားလို့ကျွန်တော်တို့ပြည်သူတွေတဲကလူတွေပဲ PDS ဆိုတာလည်းခမားလို့ကျွန်တော်တို့လူတာမန်ပြည်သူတွေကပြည်သူတွေပဲဒီစစ်တပ်ကအာဏာသိမ်းတဲ့ပြည်သူကိုအကြမ်းဖက်တယ်မခံနိုင်တဲ့အဆုံးမှာလက်နက်ထကိုင်တိုက်တဲ့သူက PDF ဖြစ်လာတယ် PDF ကိုနာမည်ခံလိုက်တာဒါပေမဲ့သူတို့တဲ့ပြည်သူတွေက PDF မှန်တယ်များအလုံးပြည်သူတွေပဲဘယ်အာဏာပိုင်ဖွဲ့စည်းအမှဆင်းသက်လာတာမဟုတ်ဘူးတာမန်ပြည်သူတွေကပြည်သူတွေကဒီစစ်တပ်အာဏာသိမ်းတာကိုမခံနိုင်လို့ပြည်သူကိုရရဆက်တတ်နေတာကိုမခံနိုင်လို့သခိုင်းတိုင်းမှာဆိုရင်ယူရီမီးရှို့လိုက်တယ်နော်အဲ့ဒီယူရီမှာရှိတဲ့ပြည်သူတွေအလုံးက PDF ဖြစ်သွားဆိုတာဒီသူတို့အိုးအိမ်တွေဖျက်ဆီးလိုက်တဲ့အတွက်နာကြီးစိတ်တွေနဲ့ဒီစစ်တပ်ကိုထားတိုက်တာအဲ့တော့တချို့တည်းပြီ PDF တွေကဘာဖြစ်ညာဖြစ်ပြော PDF ဆိုတာဘီသူပဲရှင်းရှင်းလေးပဲဒါဘလူးမညင်းတော့မရဘူးကျွန်တော်အခုပြောတာဟာဟုတ်တော့မလားအဲ့တော့ NUG ဆိုတာလည်းဒီလိုပဲဒီတော်နိုင်လမ်းကြောင်းမှာဥဆောင်ဥရွတ်သွားမဲ့ဒူတွေနေရာမှာဒေါက်တာဇော်ဝေဆိုးလို့ဒေါက်တာဆဆာလို့เนาะတောင်ဝင်ယူနန်တဲ့ဒူတွေကဥဆောင်မနေရသူတို့တွေလည်းဘီသူတွေပဲအာနာမေဖွဲ့စည်းတွေမဟုတ်ဘူးအဲ့တော့ကျွန်တော်တို့က NUG ထဲမှာ NUG ညံ့နေတာမကောင်းဘူးလားကျွန်တော်တို့တစားချင်းတစားချင်းဖြုတ်လဲသိမ့်လဲရမယ်ဘယ်ဝန်ကြီးဌာနဝန်ကြီးကတော့မကောင်းဆိုတဲ့အခြားတယောက်လဲလို့ကျွန်တော်អော်ပေးရမယ်NUG ဆိုတဲ့ခေါင်းတော်ကြီးမရှိလို့မရဘူး NUG ဆိုတော့ခေါင်းတော်ကြီးမရှိရင်ကျွန်တော်တို့ဒီတော်လှန်ရေးကတပုံတမြတွေအကုန်ဖြစ်ကုန်မယ်အစိုးရတည့်ရခေါင်းတော်ရှိမှတော်လှန်ရေးလမ်းကြောင်းဖျောက်သွားလို့ရမှာဒါကြောင့်မလို့ NUG ကိုအလိုမရှိဘူးကျွန်တော်တို့ပြောလို့မရဘူးဒါကြောင့်မို့စကိုင်းမှာဆိုအဖွဲ့တွေအများကြီးဖြစ်နေတယ် NUG လက်အောက်ထက်မဝင်ဘူးချို့တဲ့ဖွဲ့တွေသူတို့သူတို့တိုက်နေတယ်ဒါတွေကကောင်းတဲ့လက္ခဏာတွေမဟုတ်ပါဘူးတော်လှန်ရေးအတွက်အမတန်အန္တရာယ်များတဲ့အရာတွေဒါကြောင့်မလို့တကယ်တော်လှန်ရေးကိုနိုင်စေချင်တယ်ဆိုရင် NUG လက်အောက်ထက်ကိုအကုန်ဝင်ခိုင်းမှာနော်ကိုထီးကိုနန်းလုံနေကြတဲ့ကော့ကိုတသက်တဘူလုံနေကြတဲ့ဒူတွေအားလုံးလက်မခံပါနဲ့အခုကျွန်တော်တို့ထောက်ဖို့လုပ်တယ်အဲ့လိုလူမျိုးတွေလက်မခံပါဘူး AUG ကောင်းပါတယ်လို့မဟုတ်ဘူး AUG မရှိလို့မရဘူးဒါကြောင့်မလို့ AUG ရဲ့ဥဆောင်မှုအောက်ကသွားနိုင်ကြမှသာလျှင်အန်ရကင်းင်းတဲ့လူရပန်းတန်ကိုရောက်မယ်ဒီပေါ်မှာကျွန်တော်တို့ခမားတို့အားလုံးကပြည်သူတွေမှာအများကြီးတောင်းဝန်ရှိတယ်ငါထေတာငါနေရာဆိုတဲ့အဖွဲ့အတိုင်းကိုအားပေးစရာမလိုဘူးတော်လှန်ရေးအောင်မြင်အောင်ရှေ့ရေးကိုကြည့်ပြီးသွားနေတဲ့အဖွဲ့ကိုလည်းကျွန်တော်လက်ခံပေးရမယ်အဲ့လိုမဟုတ်ဘဲနဲ့တဘောဓမြလုံနေမယ်နော်သူ့တက်မှာဒူဖို့ငါတက်မှာငါဖို့လို့ပြီးတော့ဘဒုကုံမှာဆရာမတင်လုံနေကျွန်တော်တို့ကအာနာရှင်ကိုတော်လှန်ပြီးအာနာရှင်ထက်ရတဲ့အတူဖြစ်သွားနိုင်မယ်ဒါကိုအားလုံးခွဲခြားဖို့လို့ဒါကြောင့်မို့လို့ကျွန်တော်တို့တွေဒီလမ်းကြောင်းမှာဒေတာဆွဲပုံကိုဇွဲတွေကိုဖယ်ပြီးတော့ရအောင်ဝိုင်းကြိုးစားမှရ